Hello, my name is Lava Khmia. Generally, I'm meeting a Chenegani, Pianle Juzulai Bare, generally, I'm meeting a Chenegani, Kinetin Sabima, Jangaro, Siai Tayoni, and the best are there, being Hosan Yu Tin Sabima, Vipi Bare Khmia. You then you Namas Mima, generally, I'm meeting a Chenego, Sakramini Aluzu, yes, Sakarini B. Abi Dojava, Lian Shia Li Lupi Dojava, Khmia, Aluno Chimi, Chimna Bonsi, Chanajin Gujama, Jinibi Dunjava Zirule, generally, I'm meeting a Chenegani, Sudomi da Puta Lai Bare, Kegusa Lepidos, Siai Tayoni, and Hosan Yu, Salaji Shunazi, Abi Dojava, Khmia. ရှင်လာ၃ရက်ဒီပရမဟုဆုံးတနင်္ဂနွေသားသမီးတွေအလောက်ကိုင်းနဲ့ပတ်သက်ပြီးတော့ကြားလာတဲ့တဲတော်မိကကြတော့ကွင်းဆိုတာဘယင်းမနမိတ်ပေါ့နော်ဘယင်းမဒီမော်မီရင်ကိုကိုင်းကြတော့နမိတ်ဒီတဲ့ကျန်တာကျွဲဝါခြင်းနဲ့ပတ်သက်တဲ့ကံကြမ္မာနမိတ်ဖြစ်ပါတယ်။နောက်တနင်္ဂနွေသားသမီးတွေအားတဲ့ဒီကာလမှာအလောက်ကိုင်းနဲ့ပတ်သက်ပြီးတော့ကံသာတာကောင်းတယ်အဖက်ဖက်ကနေပြီးတော့အစဉ်ပ
ဖြစ်တဲ့အတွက်အလုတ်ကိုင်းနေရာကောင်းကောင်းရတတ်တယ်အလုတ်ကောင်းကောင်းရတတ်တယ်ကိုယ်ပိုင်စီးပွားရေးလုပ်ငန်းတွေမှာတည်တည်တသာတိုးတက်ခြင်းအောင်မြင်ခြင်းတွေဖြစ်တတ်တယ်ပြီးတော့အလုတ်မှာယာတုတိုးခြင်းလသာတိုးခြင်းနေရာကောင်းရခြင်းတွေကြုံရတတ်တယ်ရေလန်းကြီးသွားဖို့အတွက်စူးစမ်းနေတဲ့အားထုတ်နေတဲ့နော်ရေလန်းကြီးသွားဖို့အတွက်စူးစမ်းနေတဲ့အားထုတ်နေတဲ့သူတွေအထူးအောင်မြင်မှုရတတ်တယ်အထူးတရင်ကောင်းကြားတတ်တယ်အထူးအဆက်အသွယ်ရတတ်ပါတယ်ဆိုတော့တရင်ကလေးသားသမီးတွေဟာအလောက်ကိုင်းနဲ့ပတ်သက်ရင်အားတက်တယ်ရောလှုပ်တင်တယ်တော့တိတိငင်ငင်လှုပ်တင်တဲ့အချိန်ကာလဖြစ်ပါတယ်လှုပ်ရင်ကောင်းမလားမကောင်းလားလို့စဉ်းစားနေတဲ့ကိစ္စတွေရှိရင်အမြန်ဆုံးသာအကောင်အထည်ပေါ်တင်တဲ့အချိန်ကာလဖြစ်ပါတယ်နံပါတ်1ကဆွေမျိုးသားချင်းနေနဲ့ပတ်သက်တာပေါ့နော်ဆွေမျိုးသားချင်းနေနဲ့ပတ်သက်တဲ့တဲတော်နမိတ်မှာဆိုရင်တော့ဓာတ်ငါးလက်နမိတ်ပေါ့အဲဓာတ်ငါးလက်ကရံဖြစ်နေတဲ့ကာကြမ္မနမိတ်ဖြစ်ပါတယ်ရန်ဖြစ်နေတယ်မထီလေးသားလုံနေတဲ့နမိတ်ပေါ့နော်အဲ့တော့တနင်္ဂနွေသားသမီးတွေဟာဆွေမျိုးသားချင်းကိုအကြောင်းပြုပြီးတော့စိတ်ညစ်ရတတ်တယ်ဆွေမျိုးသားချင်းနဲ့ပတ်သက်ပြီးတော့ပူပန်ရတတ်တယ်ဆွေမျိုးသားချင်းအနေနဲ့ပတ်သက်ပြီးတော့အတိုက်အခံပေါ်တတ်တဲ့အချိန်ကာလဖြစ်ပါတယ်ဒါပေမဲ့ကိုယ်အနေနဲ့ဆွေမျိုးသားချင်းအနေနဲ့အဆင်ပြေနေဆိုရင်အတတ်နိုင်ဆုံးစကားပြောတာပြည့်ပြည့်လည်လည်ဖြစ်လို့တာကောင်းပါလေနော်လူမှုရေးနဲ့ပတ်သက်ရင်တော့တဲတော်ကတည်းကဒေါချောင်းနမိတ်ပါဒေါချောင်းနမိတ်ဒီအင်္ဂလမကောင်းသောနမိတ်ပါနော်လူမှုရေးတို့ကြောင့်ကဘာကိုညွှန်ပြတာလဲဆိုတော့အစ်စ်ပေါ်ပေါက်ချင်းဆိုတာကိုညွှန်ပြတာပါ။အဲတော့တနင်္ဂနွေသားသမီးတွေဟာလူမှုရေးနဲ့ပတ်သက်ရင်မိတ်ဆွေတစ်တွေအပေါင်းအသင်းတစ်တွေတငယ်ချင်းတစ်တွေရတတ်တဲ့အချိန်ကာလဖြစ်ပါလေ။အဲတော့ငွေချင်းနဲ့ပတ်သက်တဲ့ကံတရာမှာကြတော့ခွဲပလားတွေကနေပြီးတော့ရေတွေဖြာကြနေတဲ့နမိတ်ဒီနမိတ်ကအေးချမ်းချင်းတွေကိုကိုးစားပြုတာပါနော်။အေးချမ်းချင်းကိုကိုးစားပြုတယ်အဆင်ပြေချင်းတွေကိုကိုးစားပြုတယ်။အဲတော့တနင်္ဂနွေသားသမီးတွေကငွေချင်းနဲ့ပတ်သက်ပြီးတော့အင်မတန်ကံတရာကောင်းတဲ့အချိန်ကာလဆိုရင်လည်းမမားပါဘူး။ငွေချင်းနဲ့ပတ်သက်ပြီးတော့အဖက်ဖက်ကနေပြီးတော့ကိုမျောလင့်တယ်လို့ဖြစ်လာတတ်ပါတယ်။ကိုလိုရာတဲ့မကတော့မှငွေချင်းနဲ့ပတ်သက်ပြီးတော့အဆင်ပြေတတ်တဲ့အချိန်ကာလဖြစ်ပါတယ်နော်။အဲ့တော့စေဘွားရဲ့ကံတာတာငွေချင်းနဲ့ပတ်သက်တဲ့ကံတာတာဆိုရင်အထူးကောင်းတယ်လို့ပြောမှာဖြစ်ပါတယ်။နောက်ကျမ်းမာရေးနဲ့ပတ်သက်တဲ့ကံတာတာမှာကြတော့နော်ကျမ်းမာရေးနဲ့ပတ်သက်တဲ့ကံတာတာမှာကြတော့ဒုက္ခတဲ့ကိုကပို့ဆောင်ပေးရတဲ့နမိတ်ဖြစ်ပါတယ်နော်။ကိုကပို့ဆောင်ပေးရတဲ့နမိတ်ဖြစ်ပါတယ်။အဲ့တော့အဓိပ္ပာယ်ကဘာလဲဆိုတော့ကိုယ်တိုင်ကျမ်းမာရေးမညံ့ပေမဲ့ကျမ်းမာရေးညံ့နေတဲ့လူတွေကျမ်းမာရေးညံ့နေတဲ့ဆွေမျိုးသားချင်းတွေကိုသေးုံသေးကန်းတွေကိုကိုကတာဝန်ယူပြီးတော့လိုက်ပါပို့ဆောင်ပေးရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။နော်လိုက်ပါပို့ဆောင်ပေးရတယ်။အဲ့တော့ကိုကိုရိုင်းကတော့ကျမကြီးကောင်းတယ်ပေါ့နော်။ဒါပေမဲ့ကျမကြီးမကောင်းတဲ့တခြားတခြားသောမိတ်ဆွေတွေတခြားတခြားသောအပေါင်းအသင်းတွေတခြားတခြားသောတငယ်ချင်းတွေတခြားတခြားသောဆွေမျိုးသားချင်းတွေကိုကိုကနေပြီးတော့လိုက်ပြီးတော့ကူညီပေးရတတ်တဲ့အချိန်ကာလမျိုးကြုံရတတ်ပါတယ်။အဲ့တော့သူများကိစ္စကိုအကြောင်းပြုပြီးတော့သေးုံသေးကန်းကိုရောက်တတ်ပါတယ်။နောက်ပြင်သာရေးနဲ့ပတ်သက်တဲ့ကိစ္စတွေအသင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာကြတော့တဖူးကတ်ပေါ့နော်။တဖူးဆိုအယူကတ်ကြတာပေါ့။အယူကတ်တော့ရှေ့လည်းမရောက်နောက်ဆုတ်လို့လည်းမရောက်ဖြစ်တတ်ပါတယ်အဲ့တော့တနင်္ဂနွေသားသမီးတွေဟာပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေသင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာဆိုရင်အထူးသတိထားပြီးတော့ဆောင်ရွက်တင်ပါတယ်ဒီချိန်ရောက်မှအပြောင်းလဲမလုပ်တင်တော့ဘူးလို့ပြောမှဖြစ်ပါတယ်နော်ဒီချိန်တုန်းကကောက်ကင်ကပြောင်းလဲဖို့လုပ်တယ်အဆင်မပြေဖြစ်တတ်တယ်အချိန်တွေဆုံးရှုံးတတ်တယ်ငွေတွေဆုံးရှုံးတတ်တဲ့အချိန်ကာလဖြစ်ပါတယ်နောက်အခြေအနေတော်ရေးနဲ့ပတ်သက်တဲ့ကံတာတာတဲ့အခြေအနေတော်ရေးနဲ့ပတ်သက်တဲ့ကံတာတာမှာကြတော့ခွဲပလား၄လုံးဆိုတဲ့နမိတ်ပေါ့နော်ခွဲပလား၄လုံးဆိုတဲ့နမိတ်ကြပါတယ်ကွယ်ပလားလေးလုံးနမိတ်ကဘာလဲဆိုတော့စိတ်မဝင်စားတာကိုညွှန်ပြတဖက်သက်အဖြစ်နေတာကိုညွှန်ပြအဲ့တော့တဖက်သက်အဖြစ်ကပင်ပန်းတယ်နော်ကိုတဖက်သက်အဖြစ်တွေကြောင့်စိတ်ပင်ပန်းလူပင်ပန်းဖြစ်တတ်တယ်အဲ့တော့ကိုယ့်ကိုယ်ကိုလည်းပြန်ပြီးတော့တနင်္ဂနွေသားသမီးတွေကပြန်ပြီးတော့စဉ်းစားပါပြန်ပြီးတော့သုံးသပ်ပါပြန်ပြီးတော့စဉ်းစားပါနော်ငါချစ်နေတဲ့ကောင်မလေးကငါ့ကိုတကယ်ပြန်ချစ်နိုင်လို့လားငါချစ်နေတဲ့ကောင်လေးကငါ့ကိုပြန်ပြီးတော့တကယ်ရောချစ်နိုင်ရဲ့လားအဲ့လိုမျိုးပြန်ပြီးတော့စဉ်းစားသုံးသပ်တင်တယ်လို့အကြံပေးတင်ပါတယ်နော်
ပါကြောင့်လဲဆိုတော့တနေ့ကလေးသားသမီးတွေဟာတစ်ဖက်တည်းအခြေကြောင့်စိတ်မောလူမောဖြစ်ရတတ်တယ်အဲ့တော့မရနိုင်ဘူးဆိုရင်စက်မသွားနဲ့မရနိုင်တဲ့ကိစ္စကကိုယ်ပါပဲလုပ်လို့ရမှာမဟုတ်ဘူးရနိုင်တဲ့ကိစ္စဆိုရင်ကိုမလုပ်လဲရလာမှာပဲအဲ့တော့အခြေအနေအိမ်တော်ရေမေတ္တာပေးပြီးတော့မေတ္တာရတယ်လို့မင်းကူတာလို့ဇွဲကောင်းကောင်းနဲ့အဲစိတ်ဝင်စားစိတ်ဝင်စားကြိုးစားအားထုတ်မယ်ဆိုရင်ရ
ကျွန်တော်တို့ရဲ့မင်းသင်္ကာခြံလေးကနေပြန်လဲကျူးဆွလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသင်္ကာအချင်းနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ရင်းနဲ့ပတ်သက်တဲ့ကိစ္စကိုပြောခြင်းဖြစ်ပါတယ်ဒီနေ့မိတ်ကမလို့ကျွန်တော်မျောလင့်ပြီးတော့စိတ်မောလူမောဖြစ်နေရတဲ့အချိန်ကာလဖြစ်ပါတယ်เนาะဒါကြောင့်မလို့တလင်းလေသားသမီးတွေရဲ့အခြေရေတလင်းလေသားသမီးတွေရဲ့အိမ်တော်ရင်းနဲ့ပတ်သက်တဲ့ကံတရာမှ
Alu kain apa deh? Kandara kau ni, ngui dia ni apa deh video? Kandara kau ni. Kalau dari dah dia ada, dengan orang dah dia di kalama. Nampak ni kah? Semua dah dia ni kaya macam tu deh. Nampak ni kah? Jangan ada kita dengan kita di mana. Tumbang bung, nampung lau yau video mah. Sesa muda cina lalu, abang le lalu cina lalu. Alam juli, cuma ada deh. Nampak tu mah, melayan ini orang luar deh. Luan sui tanda dari apa video? Sebi mana lupa mana deh? Cepat apa deh? No, India mih, ayam memalai deh. Eh, dah dengar dah demi masa cawaya gula, nara nasa doa ni biro, nasa naya gula, nara nasa doa ni, depan agama dua jom mereka jemaah suka kami ada, tu kaji pun teror nama ini fajar pikir apa sih pale, no? Ada dengar dah demi dia dua, di agama jauh beri kengkong dia yang tu, awal yang ni, abjad yang ni, kau malai. Nah, tiada lagi kan, nama tiada lagi, walau nak balik dengar dah demi dia tu, ngasa cawso uno cawsa, ngasa uno sari nampak dia usah biro coba. Jadi apa yang kita lakukan ni? Jadi apa ni? Nenek pada depan ni, sahaja dia di mana ni kalau buat apa dia sudah mah. Jadi apa ni? Nenek tu ye, bayar le, depan ni mah tu ye, lebih depan ni vali ya, mana? Nah sahaja dia vali mah tu ye, lebih usi sen. Nah luar lor pausi dia vali luar, pausi ya lor ni orang ya. Nah jadi apa ni? Ayuh kita kuku mana? Alah, payah kalau buat apa dia sudah mah. Nah dengan ni dalam ni dia di kalau mah, jadi apa ni? Lungan sama hari lu mesuhi, jadi abri ni ne tau jani dia, ayah kau mana, no? Jadi abri ni ne tau jani dia malu ba, jadi abri ni ne tau jani dia, ada. Tening re dah mili dua, ajo be re, kau kau ne ni ya cepat, no? Taka tening lah dah mili dua, kau jemap cepat, tening lah dah mili kau dah dah le mati ba. Tening lah dah mili kau dah dah mal, tening lah dah mili, alu kau ni apa deh? Nampi ka, pan nampi jale itu. Dustar tu, dua inci apa, no? Dua inci tu deh, deh ya. Kau ni je, tau baje, kau kau je, am ni je, puan lan je, nama ji je, tu deh, yari, jauh panir deh, kau dah nama ikut pan. Hello, jadi lah, dah mili ya, di kalau malu kau ni pada, kau dah ada acu kau ni, mana? Malu kau ni pada video, kau dah ada acu kau ni, malu mah, tu deh je, am ni je macam ni, no, kau guni be melu, tu yang jaya deh be apa le, kau guni be melu. Kau lamb jauh bih melu, cuma dia. Nau lamb apa jauh bapa? Jadi lamb jauh ni dia, dengen lah dah mili tu ye. Dua inci agak jauh, dua inci dia biasa lah. Lamb ni dia boleh ada apa, no? Lamb ni dia boleh ada dia. Kalau dengen lah dah mili ya, di kalau mah, tuah alu gan, awmnya awmnya maga, no? Alu gan, awmnya awmnya maga, nama ji ni niwa, cuma dia pale. Kalau alu gan ni le, awmnya me, nama le ji me. Nau nubi jangan pada le, lungan ni, lung me tu ye, thong tau ada apa? Di kalama tercium ye ralu, tercium suralu, tercium tenalu, alam tu deh. Anu bincangan pada deh lengan deh, lewat malah, no? Tenang dah demi dia. Nampak ni ka? Kau bayi siapa lengan deh? Lewat ni deh. Tenang dah demi deh tu, kau bayi siapa yang ngujir deh? Alam tu, di tahu web jangan video ten ni ada dua. Ngujir jalan deh. Siapa pasal ni? Aku tung ni ada, alam tu deh deh. Cuma apa deh? Nampak semua dah jenah pada deh kanada ada. Semua dah jenah pada deh kanada ada. Cepuin dong pun terus nampi jalan apa? Cepuin dong pun ada biar balik tu. Kerja jauh sangat tu, nama ibu. Kalau semua dah jadi nak guna, aduh dekwa, alu dan luar ramu juli di cuma ada deh. Nampak doa lumu ibu. Lumu ni apa dah nama ibu macam tu? Jepun lepun tu nama ibu cari. Jepun lepun ada biar apa le? Ibu nama kau nama. Pantai mulai jadi minglari tua dah lama. Kalau lumu ni kan ada kau ni. Abang ni jauh kau ni. Macam ni jauh. Jadi le, aku ni kau ni ya cuma ada. Ada di sini mah. Tengah dah tu dia. Abang ni ni macam ni. Abang ni ni tengah ni kau jauh biar apa le?
ငွေကြေးနဲ့ပတ်သက်တဲ့ကံတရာတဲ့ငွေကြေးနဲ့ပတ်သက်တဲ့ကံတရာမှာကြတော့အတိတ်ကာလတုန်းကငွေကြေးတွေစုံစုံတာတာတွေရှိတယ်အကုန်ကြများတာတွေရှိတယ်အဲ့တော့အတိတ်တုန်းကအကုန်ကြများတာတွေခိစားတွေစုံစုံနေမြုပ်မှုတွေများတာတွေခိစားတွေကိုပြန်တွေးပြီးတော့အနာဂတ်မှာငွေကြေးရင်းနှီးမြှုပ်နှံမှုတွေခက်ခဲနေတာမျိုးတွေဖြစ်တတ်ပါတယ်စိတ်ညစ်နေတာမျိုးတွေကြုံရတဲ့စိတ်ဓာတ်ကြနေတာမျိုးတွေလည်းဖ
ကျွန်တော်တို့ရမေးသိန်းကခြံလေကနေပြီးတော့ပြေးလဲအောင်ဘယ်လိုလှုပ်ဆောင်မလဲဘယ်လိုယုံထွက်မလဲအဲ့လိုမျိုးကြိုးစားအားထုတ်တဲ့အချိန်ကာလဖြစ်ပါတယ်။နောက်ပါတော့ကတော့ကျွန်တော်တို့ကျမကြီးပေါ့နော်ကျမကြီးနဲ့ပတ်သက်တော့မေရိုကကြတယ်မေရိုကကဒီပြကြတော့ကျမကြီးစိုးစိုးရွားရွားအညာခိုင်မရှိဘူးကျမကြီးကန်တာတော့ကောင်းတယ်။နောက်ပြင်သားရေးနဲ့ပတ်သက်တဲ့ကိစ္စဒေနန်းနဲ့ပတ်သက်တဲ့ကိစ္
ရေးချင်း ਨੇ ပတ်သက်ပြီးတော့မပြေလည်တာမျိုးတွေကျုံ့ရတတ်တယ်နောက်အခြေအနေတွေနဲ့ပတ်သက်တဲ့ကံတော်ဒါလည်းဒါနမိတ်ပါပဲတဲ့ဒါကိုလည်းဆိုတဲ့နမိတ်ကြတယ်ဒါကိုလည်းနမိတ်ဒီဝန်းနေရခြင်းပူဆွေးရခြင်းတောကရောက်ရခြင်းဆိုတဲ့နမိတ်ပါအဲ့တော့ဒိဋ္ဌနာသာသမိတွေရဲ့လက်တလုံးအခြေအနေကံတော်ဒါဆိုရင်ကောင်းမကောင်းသိရင်မကောင်းလို့ပဲပြောမှာပါနော်အဲ့တော့ဒိဋ္ဌနာသာသမိတွေရာဒီကလာမှာတဲတော်နမိတ
ဒီကလာမှာအခြေရဲ့အိမ်တော်ရေးနဲ့ပတ်သက်ပြီးတော့ပြောတာဆိုတာလှုပ်တာ၊ကိုင်းတာ၊အဆုံးဖြတ်တာအဲ့ဒါလေးတွေပေါ့နော်နည်းနည်းသတိထားဖို့လိုပါလေခရုခိုက်ဖို့လိုပါလေဒီနေ့မှာကျတော့အနံ့ယူတာတွေပါလေမကောင်းပါဘူးနော်နောက်နင်းဘဲကစားပြောတာဆိုတာတွေမကောင်းပါဘူးနောက်မာနာကြီးတာတွေပါလေမကောင်းပါဘူးနော်တင်းနာသာသမီတွေကဒီကလာမှာအဲ့တော့တင်းနာသာသမီတွေကဒီကလာမှာဘာတွေကောင်းလဲအလုပ်ကိုင်းနဲ
ကျွန်တော်တို့ရဲ့မင်းသင်္ကာခြံလေးကနေပြန်လဲကျူဆွလိုက်ပါတယ်เนาะအဲ့တော့ဒီနေ့သာသမီတွေအတွက်အကျိုးပေးတဲ့ကံကောင်းတွေရအောင်ပြောပါစေအပြာရောင်ရယ်အဝါရောင်ရယ်ကောင်းပါတယ်အပြာရောင်နဲ့အဝါရောင်နဲ့ကောင်းတယ်နောက်ဒီတို့ဓာတ်တွေကံသမီးတို့ဓာတ်တွေဝန္ဒနာပါတယ်တင်းနေတာသာသမီတွေဆိုရင်6000 5000 5000 6000စတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုတောက်ကြံနေ
ကျွန်တော်တို့ရမေးသိန်းကခြံထဲကနေပြန်လဲကျူဆွလိုက်ပါတယ်နောက်တနေ့လာသားသမီးများအတွက်ကျွန်တော်တို့အရေးကြီးတဲ့လုပ်ငန်းတောင်းတာတွေလုပ်မယ်ဆိုရင်တောက်ကြာနေနဲ့ကြာသာပတိနေနဲ့ကောင်းပါတယ်တောက်ကြာနေနဲ့ကြာသာပတိနေပါလုပ်ပါတဲ့ပို့ပြီးတော့အောင်မြင်မှုရစီမှာဖြစ်ပါတယ်နော်အဲ့တော့နံပါတ်၁ကအင်္ဂါသားသမီးတွေပေါ့နော်အင်္ဂါသားသမီးတွေအတွက်ပထမဆုံးအလောက်ကိုင်းတဲ့ပတ်သက်တဲ့နမိ
ကျွန်တော်တို့ရမင်းသိင်္ဂါခြံလေးကနေပြန်လဲကျူဆွလိုက်ပါတယ်အဲ့တော့အင်္ဂါသားသမီးတွေကအလုတ်အကင်နဲ့ပတ်သက်ပြီးတော့လွန်စွာအလုံများတတ်တဲ့အချိန်ကာလဖြစ်တာပါလေအရန်အောင်မြင်မှုတွေရပြီးတော့နေမနာညမှာအလုတ်ကင်နေရတတ်တဲ့အချိန်ကာလမျိုးဖြစ်တာပါလေအလုံးနဲ့ပတ်သက်ပြီးတော့အဆင်မပြေတာမဟုတ်ပြေတယ်နော်အလုံးနဲ့ပတ်သက်ပြီးတော့အဆင်ပြေတယ်ဘယ်လောက်တော့ပြေလဲနေမနာညမှာပြေတတ်တယ်အ
ပြီးတော့စိတ်မောလူမောစိတ်ပင်မလူပင်မဖြစ်ရတတ်တဲ့အချိန်ကာလဖြစ်ပါတယ်အလုံးမကောင်းမှာတော့မပူနဲ့တေချာပေါကောင်းတယ်เนาะအလုံးကကောင်းကိုကောင်းတာတဲ့တောင်ပူနေတတ်တယ်ပေါ့เนาะကောင်းလုံးအကြီးလို့တောင်မှာပဲအလုံးနဲ့ပတ်သက်ပြီးတော့ကောင်းလုံးအကြီးလို့တောင်မှာဒီမှာစိတ်မောလူမောအဲ့လိုမျိုးဖြစ်နေရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်အဲ့တော့ကုမ္ပဏီလုံးကုမ္ပဏီဝင်တဲ့လို့ဆို
အဲ့တော့အကြမ်းပြောရင်တော့အင်္ဂါသာသမီးတွေဟာအလုံးနဲ့ပတ်သက်ပြီးတော့ကံတရာကောင်းတယ်လို့ယုံကြည်ပါနော်ကိုမျောလင်းတာတဲ့အတိုင်းပြန်နိုင်ပါတယ်နောက်ဆွေမျိုးသားချင်းတွေနဲ့ပတ်သက်ရင်တော့ကောင်းသောအပြောင်းအလဲတွေဖြစ်မယ်ကောင်းတဲ့ကံတရာတွေရောက်စီလာမယ်နော်ကောင်းတဲ့ကံတရာတွေဖြစ်လာမယ်ကောင်းတဲ့ကံတွေရလာကောင်းတဲ့အပြောင်းအလဲတွေဖြစ်လာမယ်မတည့်တဲ့ဆွေမျိုးသားချင်းတွေနဲ့ပြန
ก็เนี่ยบางทีเนี่ยความเจริญเด็ดก็เนี่ยทั้งยืนเนี่ยยามเจริญเด็ดยามยาเด็ดเดี๋ยวเดียวเวกว่าตัวเราอยู่ดีเจริญเด็ดเดี๋ยวเดียวคุยกว่าเราอยู่ดีเจริญไปเลยไอ้ดอกพวกมันเรียนเบี้ยวไม่ตัวเองเองอาตมีเดี๋ยวลุ่มยิ้มก้าวมาเนาะเวทีเนี่ยประเดี๋ยวเนาะเอกรักกันจ้ะเอกรักตัวเบี้ยงกับเบี้ยงตัวก้าวเหนือบ่จ้ะจำไม่ได้เป็นก้าวเหนือบ่แต่เบี้ยงตัวบ่ว่าบัจจีบัจจีมีอะไรไอ้ดอกเองอาตมีเดี๋ยวเวทีเ
Kau dah lekong ya, dia dah lekong ya. Jadi apa jadi amisi yo? Cepat ni dapat le. Ingat dah video, ngujian apa dah video? Agong jadi lonsa, nyaja ni dah de. Tinggal amyo cepat dapat le. Ngujian apa dah ino? Agong jadi nyaja de, bukan? Nampak ke? Nampak ni cakap ngujian apa dah? Apa je le? Ngujian apa dah? Kau mabai mabi, buat mesti buaya lo. Alu pin. Tapi long kaisa, no? Tapi dah tu long kaisa. Kau berkong ni ada, kau berkong kan ni ada amyo cepat dapat le. Ingat dah video, tuh pion ni dapat, no? Ingat dalam ini yang gue je kan sahaja, kau mabai mabiu. Apa sahaja siapa yang kita, kau ber, no, apa sahaja siapa yang bawa, apa sahaja nanti dong dong lau sih, kau ber lagi siapa ni ada, kau macam yang kau longnya di rumah, alam jauh. So ingat dalam ini ya, gue je ni pada ini, wengen ni tuan gue memiau, lelai mah, biasa dia mesti pilih dia deh. Kau ni ada kau, tini ada kau ber yo yo kau ni ada. Jalur apa pilih so, jalur di mana time biro, no, jalur time biro jenuh ni dekat dekat dok. Jadi ada kau beri kau dah, biar mula mulai dah. Lupa ada doka we. Ngau awak kan suka le? Ngau lupa sih cenderu, nak buat mana? Ingat ada media, dia main ni mah, air lupa sih ni dah. Ngau je ni pada video, kau dah ni, ni dah ni, cah ni ama. Hello, ingat ada media, apa sahaja pada video, bab jodoh ni, wingwin ni, tuangwin ni, ni ada orang, dong suai temar ni. Wingwin ni, tuangwin ni, ni ada orang dong, no, ni ada orang dong. Ni ada siapa melon ni, ekres lah siapa ibe, mula. Kau senyum tadi ni, pasang macam si, pasang macam si, pasang senyum macam dia. Hello, kau tu apa? Belum jual leh tu, ingat dah mili jual apa? Belum jual leh tu. Ni pasang senyum macam dia ada, ngau lama jual ule. Tu senyum macam dia aku, kau lama jual ule, kau sesu ni dah, ingat dah mili ber. No? Tu lama jual aku, kau ni dia melulu aku, kau ni dia melulu aku, pasang macam kau aku. Alah, macam kau nak, alah, aku mahu dia, ingat dah mili ya. Ni ada, ngau ram lama jual, balik ni ada senyum senar lah tu. Ada ni aku ni beri ni dah, ingat dah mili ya. Hello, bapak le, di kalama ingat ada media, siapa lalu mana di lalu, pasang, agong jari, niada de, no pasang agong jari niada de, lelai mah, piada yang masih u, pilih dia de, no, pasang piada yang masih u, pilih dia de, datang, hello, ingat ada media, di kalama, jenaruh, wengi ni pasang, wengi ni, tuan wengi ni, niada, tunggu sedih mal, no, no jamai ni pasang, no, yang susu yang ada masih bau, tapi hello, yang dia gu biang leri, ini dah nasi dah cangsu rabu, no, alam juli rabu cerita pale. Nampaknya kita dengan kita lihat oh, mabanyak nama kita le, banyak nama itu lah. Imran kau malah, jadi kita lihat kau ni dengan ni pada video, kena dah kau malah. Nampaknya ini orang ni pada ini orang agri kerja le, agri itu banyak mana nama itu, banyak mana nama kita le. Awam yang umian muka, siapa yang usah sih tinggal bawa dua video, macam ni capture le. Jadi awam yang lara tu, awam yang apa assembly le. Nampaknya ini jenis orang ni, tunggu ada deh. Nampaknya ini jenis orang ni, jalan teringat ni jalan deh. Tadmi ni pada ini, tujuh jadap cipta deh, tinggal apa cipta le. Hello, ingat tadmi dia, cie noi ni pada ini, kan ada acuh kau ni lupa apa apa cipta. So ingat tadmi dia, oh kan ada cungkung ibu apa macam ini, oh, alam ni pada ini, kan ada kau ni, di kan ni ada lumbu ye ni ni, gua kau di jam ni ada deh, kan ada kau mal. So ingat tadmi dia tu, jauh beri kan kau si deh, ayam ni, alah acuh ayam ni, apa ayam ni kau mal. No, ingat dia acuh ni, apa ayam ni kau ni. No, tiada lagi kan ada tiada lagi kau nak baca ingat tadmi dia tu ni. เนี่ยซะชาวซงชาวซานเนี่ยสงสารเนี่ยนับไปดูชาวบิดอทูบะเนี่ยตัวเบสิ่งก็รวมอยู่ดีว่าเดนิลานเนี่ยนับไปดูเป็นเนี่ยสาดาวดีดีนันเนี่ยกัลลูบุตรบิดอสุดดาวมาก้าวตัวมาหรอกอฟีเด็กเกย์โม่เนี่ยโกยข้าวเสวยเด็กลูโรยาวะเลยนะลูโรยาวะเลยน่ะยี่ดีเรื่องงานต่างๆเรื่องเมื่อส่วนเด็กเนี่ยลานี่เนี่ยเต้าจานี่เนี่ยก้าวมาเด็กเนี่ยลานี่เนี่ยเต้าจานี่ดีมาเยี่ยดีเรื่องงานต่างๆเรื่องเช่นอาเจ้าอิงอาดัตมีดีด้วยกัน
င်းလူလင်ပေါ့နော်ကျဲပွင့်လူလင်တဲ့တင်္ကြန်နမိတ်ကြတယ်ဒီနမိတ်ကတော့အင်မတန်မှကောင်းတဲ့နမိတ်ပါပဲဒါပေမဲ့ဒီနမိတ်ဒီရက်ဝေးကိုရက်ဝေးမှာအောင်မြင်တဲ့နမိတ်ဖြစ်ပါတယ်ရက်ဝေးမှာအောင်မြင်တဲ့နမိတ်ဖြစ်တယ်အဲ့တော့ဒီနမိတ်ကိုမြင်တာနဲ့ခရီးကိစ္စကိုတန်းပြောအောင်ဖြစ်ပါတယ်ခရီးသွားဖို့ကိစ္စတွေစ조사နေတယ်အားထုတ်နေတယ်ဗုဒ္ဓဘုရားသမီးတွေသူတို့ကအောင်မြင်မှုရတတ်တယ်အစဉ်ပြေတတ်တယ်စိတ်ချမ်းသာပျော်ရွှင်ရတတ်တယ်ဒီပါခရီးတွေနိုင်ငံသားခရီးတွေသွားဖို့조사အားထုတ်နေတဲ့သူတွေသူတို့ကအောင်မြင်မှုရတတ်တယ်နောက်ပြည်တွင်းမှာကျွန်တော်တို့ခရီးသွားပြီးတော့အိုမကွာမြောက်ပတိသွားမယ်ကိုကမူဆယ်သွားမယ်စသဖြင့်ပေါ့နော်ခရီးသွားပြီးတော့အလုပ်လုပ်ဖို့ကြိုးစားနေတယ်ဗုဒ္ဓဘုရားသမီးတွေဆိုရင်ဒီကလမှာ
อ๋อมีมุยาได้เจงกันแล้วใช่ปะเลยแล้วการคุยกันนั่นนี่แหละเจ็บเว้นดีอ๋อมีเงินโอ้ยยอมยาได้ไม่เจ็บเลยแต่เจ้าพอรู้ทางนี้เลยเราเนี่ยประเดี๋ยวเนาะการตลาดทุกคนเนี่ยโลจีเนี่ยเราอยากได้เนาะเล่นนี่เลยเราอยากได้กูตัวจีเนี่ยยืมอะไรได้ขี้ตัวจะปะเลยแล้วส่วนมีตัวจีเนี่ยประเดี๋ยวไปดูได้กันเลยเด็ดเจ็ดได้เอาจากเลยเด็ดเจ็ดได้ยันเจ็ดได้ปะเนาะแล้วยันจวนยันเจ้าจะมีเนาะส่วนมีตัวจีเนี่ยสกามยาจะปะเลยแล
ကင်းတယ်လူမျိုးနဲ့ပတ်သက်ပြီးတော့အနောက်ဆက်ကင်းတယ်လူချစ်လူကင်းများတယ်ပေါင်းစင်းသက်သက်တွေအဆင်ပြေတယ်တော့နောက်ငွေချင်းနဲ့ပတ်သက်တဲ့နိမိတ်မှာကျတော့အကွင်းသွားဗြေမနိမိတ်ပေါ့နော်ဗြေမနိမိတ်ဒီကန္တာတာကောင်းသောနိမိတ်ဖြစ်ပါတယ်အဲ့တော့စီးပွားရေးနဲ့ငွေချင်းကန္တာတာဒီဗုဒ္ဓဘာသာသမီးတွေအတွက်ကောင်းတဲ့ကန္တာတာမျိုးရှိပါတယ်အရေးကြီးတာတော့ငွေချင်းနဲ့ပတ်သက်ပြီးတော့ပတ်စံချီးတာငါတာအာမကန္တာအဲ့ဒါတွေလုံးဝမလုပ်တင်ဘူးလို့ပြောမှာဖြစ်ပါတယ်ငွေချင်းနဲ့ပတ်သက်ပြီးတော့ပတ်စံချီးတာငါတာအာမကန္တာမလုပ်တင်ပါဘူးနော်နောက်ကျမ်းမာရေးဗုဒ္ဓဘာသာသမီးတွေကကျမ်းမာရေးဒီခွက်လူလင်နိမိတ်ခွက်လူလင်ဆိုတော့ကောင်းသောနိမိတ်ဖြစ်ပါတယ်ကျမ်းမာရေးအစိုးရအညံ့တွေအခိုက်တွေအကြီးကြီးမားမားမရှိပါဘူးတော့ရှင်းသက်ပြီးတော့ကျမ်းမာရေးကန္တာတာကောင်းမယ်နော်သူ့ရဲ့နမိတ်ကပျော်ရွှင်နေသောနမိတ်ပျော်ရွှင်နေသောနမိတ်ဖြစ်ပါတယ်။နောက်တော့ဗုဒ္ဓဘာသာသမီးတွေကဒီကလာမှာကျမ်းမာရေးကောင်းယုံမြမကစိတ်ချမ်းသာပြီးတော့စိတ်ပျော်ရွှင်ရမယ့်အနေအထားမျိုးတွေလည်းရှိပါတယ်။နောက်ပညာရေးကိစ္စသင်တန်းကိစ္စဆိုရင်အဟောင်းကနေအသစ်ကိုပြောင်းပြီးတော့တက်ရတတ်တယ်။သင်တန်းဟောင်းကနေပြီးတော့သင်တန်းအသစ်ကိုပြောင်းရတတ်တယ်။နောက်ဆရာဆရာမအဟောင်းနဲ့အသစ်နဲ့အပြောင်းလဲဖြစ်တတ်တယ်။အဲ့တော့အဟောင်းနဲ့အသစ်နဲ့နှစ်ခုကိုကျွန်တော်လွန်ဆွဲပြီးတော့ကြိုးစားနေတယ်ဆိုရင်အသစ်ကောင်းပါတယ်။နောက်အခြေအနေနဲ့ပတ်သက်ရင်တော့ရွှေကလပ်ကိုတည်ဆောင်လာတဲ့နမိတ်ဆိုတော့ဗုဒ္ဓဘာသာသမီးတွေကအခြေအနေတွေနဲ့ပတ်သက်ရင်ကန္တရာကောင်းတဲ့လိုချင်တာရမယ်စိတ်ချမ်းသာရမယ်စိတ်ပျော်ရွှင်ရမယ်နော်အဲကိုကြီးကိုရွှေကလာကြီးကိုတည်ဆောင်ပြီးတော့ပြန်လဲရောက်ရှိလာတဲ့နမိတ်ဖြစ်တယ်အဲတော့ကိုမျော်လင့်နေတဲ့ကိုချစ်သူဟာကိုရှိနာကိုအောင်မြင်မှုတွေတပွဲတစ်ပတ်ကြီးနဲ့ရောက်ရှိလာတတ်တယ်အဲ့တော့မင်္ဂလာသတင်းကြားတတ်တယ်အဲတော့ဘုရုသာကြီးတွေချစ်သူဟာကြိုးစားအားထုတ်နေတဲ့ကိစ္စတွေတူတူတသာအောင်မြင်ပြီးတော့အစဉ်ပြေတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်နော်အဲ့တော့အစဉ်ပြေတတ်တဲ့အချိန်ကာလဖြစ်တယ်အဲ့တော့တော်တော်လေးနမိတ်ကောင်းတယ်လို့ပြောမှာဖြစ်ပါတယ်အခြေအနေတွေနဲ့ပတ်သက်ရင်ကန္တရာမဆိုးဘူးမညံ့ဘူးပေါ့နော်အဲ့တော့ဗုဒ္ဓဘာသာသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အရာဆိုရင်အနဲ့ရောင်ရယ်နီညိုရောင်ရယ်ကောင်းပါလေ။နောက်ထီတို့ဓာတ်တွေကံသမဲတို့ဓာတ်တွေဝါသနာပါတဲ့ဗုဒ္ဓဘာသာသမီးတွေဆိုရင်ခွန်စ3ဆုံးတို့3စ9ဆုံးတို့စတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါ။နောက်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုစနေနံနဲ့ပတ်သက်တဲ့ပန်းတွေအစားအသောက်တွေအသီးနှံတွေကပ်လို့ပူဇော်ပြီးတော့ဆုတောင်းပါ။အဲ့တော့စနေနံဆိုတော့ကျွန်တော်တို့နှင်းစီပန်းရပါလေ။နှင်းစီပန်းတွေပါလေကောင်းပါလေ။အလွယ်မျိုးတွေပါလေမှာဆိုရင်တော့ဒံပေါက်တွေပါလေလှူလို့ရပါလေ။အဲ့တော့တောရွာတွေမှာဆိုရင်တော့စနေနံနှင်းစီပန်းလည်းမရှိဘူး။ဒံပေါက်လည်းမရှိဘူးဆိုရင်တော့ထန်းရွက်တွေပါလေလှူလို့ရပါတယ်နော်ထန်းပင်ရဲ့အညွန့်အရွက်ထန်းရွက်တွေပါလေကတ်လို့ရပါတယ်နောက်ဗုဒ္ဓဘာသာသမီးတွေကအရေးကြီးတဲ့လုပ်ငန်းဆောင်တာတွေလုပ်မယ်ဆိုရင်စနေနေ့နဲ့အင်္ဂါနေ့နဲ့လုပ်ပါဒါဆိုရင်တော့ကံကြမ္မာရဲ့အထောက်အပံ့ကိုရရှိစေမှာဖြစ်ပါတယ်နော်အဲတော့ဗုဒ္ဓဘာသာများ16ရက်9လ2023ကနေ22ရက်9လ2023ဒီတပတ်တာကာလမှာတွေ့ကြုံမယ်ကံကြမ္မာဆိုးကောင်းများအတွက်ဒုက္ခကြေပွင့်တဲတော်နမိတ်ဖတ်ကြားပေးကြတာဖြစ်ပါတယ်အဲတော့ဗုဒ္ဓဘာသာသမီးတွေကဒီကာလမှာဆွေမျိုးသားချင်းနေနဲ့စကားပြောခရုစိုက်ပါပေါ့အဲ့ဒါလေးရှိတယ်နော်ဘေးပညာရေးနဲ့ပတ်သက်တဲ့ကိစ္စသင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာအပြောင်းအလဲတွေဖြစ်တတ်တယ်နော်ဒါကကြာသာပရိသသမီးများအတွက်ဖြစ်ပါတယ်နံပါတ်1ကကြာသာပရိသသမီးတွေအတွက်တေရောကက်ကပထမဆုံးကြားတဲ့ကက်ကဒုတ်ရှည်ချောင်းဆိုတဲ့နမိတ်ပေါ့နော်ဒုတ်ရှည်ချောင်းဆိုတာအောင်မြင်မှုတွေပြန်တန်းလာတဲ့နမိတ်ပေါ့အောင်မြင်မှုတွေကိုယ့်စီကိုဝင်ရောက်လာတဲ့ကံတမနမိတ်ဖြစ်ပါတယ်အောင်မြင်မှုတွေကိုကိုယ်ကလိုက်ရှာကြရတော့မလို့နော်အောင်မြင်မှုတွေနောက်ကိုကိုယ်ကလိုက်ရှာတော့မလို့အောင်မြင်မှုတွေကကိုယ့်ရဲ့အိမ်ဘဝကိုအော်တိုမက်တစ်တကားခောက်ပြီးတော့ဝင်ရောက်လာတတ်တဲ့အချိန်ကာလဖြစ်ပါတယ်နော်ကြာသာပရိသသမီးတွေကအလုတ်နဲ့ပတ်သက်ရင်ကန္တာတာကောင်းတယ်အလုတ်ကင်ခွင့်ရည်တွေနဲ့ပတ်သက်ပြီးတော့ကံကြမ္မာကောင်းတယ်အလုတ်ကိုမလိုချင်မဲနဲ့ရလာတတ်တယ်လွယ်လွယ်ကူကူလည်းရလာတတ်တယ်ပေါ့နော်အဲကြောင့်ကိုယ်ပိုင်စီးပွားရေးလုပ်ငန်းတွေစတင်မဲ့လူတွေဆိုရင်လည်းပဲအားလုံးလွယ်ကူနေတတ်တယ်ကိုယ်ပိုင်စီးပွားရေးလုပ်ငန်းတွေစတဲ့လူတွေလည်းပဲအားလုံးလွယ်ကူနေတတ်တယ်ပေါ့နော်အစသာရအစဉ်ပြေနေတတ်တယ်ကံကြမ္မာကောင်းခြင်းတွေစိတ်ချမ်းသာရခြင်းတွေအောင်မြင်ခြင်းတွေဖြစ်တတ်တဲ့အချိန်ကာလဖြစ်ပါတယ်ဒါလို့ကြာသာပရိသသမီးတွေနဲ့အလုတ်နဲ့ပတ်သက်ရင်အရင်ကြိုးစားကြရတော့မလို့လို့ပဲပြောမှာဖြစ်ပါတယ်အလုတ်လျှောက်မယ်ဆိုရင်လည်းပဲကိုယ်လျှောက်ပေးမယ်လူကိုယ်ကူညီပေးမယ်လူပေါ်များတတ်ပါတယ်။နံပါတ်1ကဆွေမျိုးသားချင်းတွေနဲ့ပတ်သက်တဲ့အဲ့ဒါအတိုက်ခံလေးတွေဖြစ်တတ်တယ်အနောက်ချက်ကလေးတွေဖြစ်တတ်တယ်အဆင်မပြေမှုလေးတွေကြုံရတတ်တယ်။လူမှုရေးနဲ့ပတ်သက်ရင်တော့တစေကတစေရဲ့အဓိပ္ပာယ်ကတော့လိန်လယ်လှည့်စားခံရခြင်းတဲ့။အဲ့တော့ဂျာလာပရိသသမီးတွေကလူမှုရေးနဲ့ပတ်သက်ရင်အထူးသတိထားတယ်။လူလိန်ခံရတတ်တယ်။ပုဂ္ဂိုလ်ရေးရလိန်ညာသွားတာမျိုးတွေဖြစ်တတ်တယ်။နောက်အခြေအနေတွေနဲ့ပတ်သက်ပြီးတော့အတုံးချပြီးလိန်ညာသွားတာမျိုးတွေဖြစ်တတ်တယ်။နောက်အဓိကတော့အဲ့ဒီလူမှုရေးကအတိုက်ခိုက်များတာမဟုတ်ဘူး။အလိန်ညာခံရတာအဲ့တော့ကိုယ်အတုံးချပြီးတော့လိန်ညာသွားတာမျိုးတွေဖြစ်တတ်တာပေါ့နော်။ဒါတော့ဂျာသာပရိသသမီးတွေဟာဒီကာလမှာလူမှုရေးရာဘု து ဟောမှာမယုံကြည်သင့်ဘူးလို့ပဲပြောရမှာပေါ့။အဲ့ကိုယ့်ရဲ့အတွင်းရေးကိစ္စတွေကိုလျှို့ဝှက်ထားတဲ့ကိစ္စတွေဆိုရင်တို့တို့ချမပြသင့်ဘူးလို့ပြောရမှာဖြစ်တယ်။နောက်ငွေချင်းနဲ့ပတ်သက်တဲ့ကန္တရာမှာဆိုရင်တော့ justice ဆိုတာတရားမျှတခြင်းဆိုတဲ့နမိတ်ကြပါ။အဲ့တော့ငွေချင်းနဲ့ပတ်သက်ရင်ကန္တရာကောင်းတယ်။ငွေချင်းနဲ့ပတ်သက်ပြီးတော့အစဉ်ပြေမယ်စိတ်ချမ်းသာပျော်ရွှင်ရမယ်။နောက်ကျမ်းမာရေးနဲ့ပတ်သက်ရင်တော့အရန်ကောင်းပါလေ။ဒါပေမဲ့ကိုယ့်စိတ်ထဲမှာငါကျမ်းမာရေးညံ့ရင်ဘယ်လိုလုပ်မလဲအဲ့လိုမျိုးပေါ့နော်။ကိုကိုကိုတဲ့ဆိုရင်စိတ်တွေပူပန်စိတ်တွေတောကစိတ်တွေများနေတာမျိုးဖြစ်တတ်ပါလေ
Kuban tak ada mian lah, bukan? Kau buat lorang macam tu. Cuma iya, kau ni. Tapi kau sejauh mana? Macau mau soi ni. Nasi iya, kau ni. Tapi macau mau soi ni. Alah le macau. Kau ni dah, kau ni dah ni ber. Jual jual ni tema. Nampi ni ayat kita, dina kita tu ino. Donso apa mana deh? Mana yang entah ni dah. So dina nak ujau, ujau mian ni dah deh. Jadi dah tu dia. Kau dina le biade, di dina le biade. Usaha mu apa boleh jual sah. Di sana mu apa boleh jual. Ada dah ni jongkan. Alam jadi macam ni dah. So dina nak ujau, ujau mian dah deh. Siapa ni ujau? Apa mana deh? เราปีนายกิจาร์ดีมาอุตสาห์เปย์บิดอจูดาอาทุติมาอุตสาห์เปย์บิดอจูดาอาทุติเนี่ยกูว่าเบลเนี่ยอุตสาห์เปย์มาเลยอุตสาห์เปย์เมลูยุ่ยเชิดได้ดีเดนันตัวเนี่ยดีเดนันเอาไปอุตสาห์เปย์หรอพอเดนันตัวเนี่ยพอเดนันเอาไปหรอเดนันนับเป็นมันนี่เนี่ยเดนันนับเป็นมันนี่เนี่ยตัวเชี่ยอีน้อยเดมเข้าบ่มาปีนายกิจาร์ดีเลยป้าว่าเลยเนาะเอาเมียมูโลบ้าอย่างจีโรมยาวเอาเมียมูตัวเชี่ยบิดตัวเลยอย่าเชี่ยบ่เลยเออปีนายกิจาร์ดีเดน
ကျွန်တော်တို့ရဲ့မိတ်ဆွေကျွန်တော်တို့ရဲ့သားသမီးတွေအတွက်သတိထားမှာနံပါတ်တစ်ကပညာရေးကိစ္စဖြစ်တယ်နံပါတ်နေ့ကလူမှုရေးနဲ့ပတ်သက်တဲ့ကိစ္စဖြစ်တယ်အဲ့ဒါလေးတွေကိုယူဆိုင်ပါနော် ကျွန်တော်တို့ရဲ့သားသမီးတွေအတွက်ကြိုးပေးတဲ့ကံကောင်းတွေရအောင်ဆိုရင်အနီရောင်နဲ့အစိမ်းရောင်နဲ့ကောင်းပါတယ်။နောက်ထီတို့ဓာတ်တွေကံသမဲတို့ဓာတ်တွေဝန္ဒနာပါတဲ့ကျွန်တော်တို့ရဲ့သားသမီးတွေဆိုရင်တေစာ၄စုံ၄စ၄စုံစတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါ။မြတ်စွာဘုရားရှင်ကိုတော့မြတ်ကြီးကိုတနင်္ဂနွေနေ့နဲ့ပတ်သက်တဲ့ဗန်းတွေအစားအသောက်တွေကတ်လို့ပူဇော်ပြီးတော့ဆုတောင်းပါ။န
ပြီးတော့အောင်မြင်မှုရသည်မှာဖြစ်ပါတယ်ဒါတော့တော်တော်ကြာသမီးတွေအတွက်ပထမဦးဆုံးကြာလာတဲ့တဲတော်နမိတ်ကတော့ဒီမှာမြင်းတဲ့အတိုင်းပဲနော်ဘလိုလဲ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 ဘလောက်ကောင်းလဲအရန်ကောင်းတယ်တေချာကြည့်လိုက်ပါဒီထဲမှာတောက်ကြာသမီးတွေပါရင်တေချာကြည့်လိုက်မျိုးလုံးပြုတ်ပြဲပြီးတော့ကြည့်လိုက်ကျဲပွင့်၆ပွင့်နမိတ်ပါကျဲပွင့်၆ပွင့်အဲ့တော့လူချမ်းသာတယောက်ကလည်းကိုယ်ပို
ကျွန်တော်တို့ရမေးသင်္ကာခြံလေးကနေပြန်လဲကျူဆွလိုက်ပါတယ်ကျွန်တော်တို့ရမေးသင်္ကာအထူးကောင်းတယ်ဟာတောကြတော်သမီးတွေအတွက်ကြားလာတဲ့တဲတော်နမိတ်ကအင်တာမနမိတ်ကောင်းပါအဲ့တော့ဒေဗျာပါလဲဆိုတော့သူများကိုပေးတယ်သူများကိုကန်တယ်သူများကိုလှူတယ်တန်းတယ်ဆိုတော့အားလေကိုကိုရိုင်းအစဉ်ပြေလို့ဒါလှူနိုင်တာပေါ့ကိုသားအစဉ်မပြေဘူးဆိုရင်ဘယ်လိုလှူနိုင်မှာလဲနော်ဒါတောကြတော်သမီးတွေဟာကိုလည်းအစဉ
ဆွေမျိုးသားချင်းနဲ့ပတ်သက်တဲ့နမိတ်ကကြတော့ဒီမှာအတိုက်ခံဖြစ်တဲ့နမိတ်ပေါ့နော်အတိုက်ခံဖြစ်တယ်ဆွေမျိုးသားချင်းတွေကိုအကြောင်းပြုပြီးတော့ရံများတတ်တာပေါ့နော်ဆွေမျိုးသားချင်းတွေကကိုယ်ဆွဆွဲတာခံရတယ်ကိုယ်ဆွေမျိုးသားချင်းတွေကကိုချစ်ခင်တဲ့ဆွေမျိုးသားချင်းတွေကိုဆွဆွဲတာခံရတယ်လူမျိုးရဲ့ပတ်တဲ့နော်ကျေပွင့်နှစ်ပွင့်နမိတ်ကျေပွင့်နှစ်ပွင့်အာဒုလေးတောင်းနမိတ
ကျေပွင့်ကိုတဲဆောင်လာတဲ့နမိတ်ကြတဲ့အင်္ဂမကောင်းတာပေါ့အဲ့တော့ကျွန်တော်တောက်ကြတာသမီးတွေကငွေကျင်းတဲ့ပတ်တဲ့ကန္တာတာအထူးကောင်းတယ်ငွေကျင်းတဲ့ပတ်တဲ့ပြီးတော့စိတ်ချမ်းသာတတ်တယ်ငွေကျင်းကိုကြောင်းပြီးတော့စိတ်နှလုံးပျော်ရွှင်ချမ်းမြေ့ရတတ်ပါတယ်အဲ့တော့ရရကြရရတာတို့ပေးကြရတယ်ပေးနိုင်တာတို့ငွေကျင်းတဲ့ပတ်တဲ့ပြီးတော့ကန္တာတာအထူးကောင်းတာတို့ဖြစ်တတ်တဲ့အ
ก็สนุกได้กันได้เปลี่ยนไปแล้วแต่เวลาได้เมื่อเจอเนี่ยประเดี๋ยวก็การจะมาเนี่ยพอเปลี่ยนได้เนี่ยประเดี๋ยวถึงก่อนนี่เลยจังจังนี่เลยสามวันก็ได้เปลี่ยนไปแล้วสิบปีบุสิบาทเช่นเราเนี่ยประเดี๋ยวก็ว่าเราอยู่กันท่าตัวนั่นไม่ใช่บาทเลยเออเราต้องจะทำอะไรเช่นเราเนี่ยการจะทุกข์กันเนี่ยไปไหนมุ่งเลยยาสีได้จริงกันแล้วใช่บาทเลยก็ยี่ห้อได้ได้เอามีมุ่งยาได้เนาะเช่นเดียวกันงานนี้ก็ยังเงินเนี่ยเปลี่ยนเลยยาสีได้ได้งาน
gawne, alun gawne, na? Tada gawne, nenek mau mian gawne. Dan lom le tu biar ni mah, dah jadah demi ni le.
ကိုချစ်ချစ်ကိုအဲတင်းလုံးလေးပူတူတူလေးဘာညာဆိုပြီးတော့အဲ့ဒါကောင်းပါအချိန်အချိန်မှာစိတ်တိုင်းကြောက်ကောင်းမဲ့အချိန်ကလာဖြစ်တယ်နော်စိတ်တိုင်းကြတယ်တဲ့အချိန်နောက်နေပတ်တဲ့ကန္တရာကောင်းတယ်ဒါတော့ရတာမိရဒီကလာမှာအကောင်းများပါတယ်နော်တော်တော်လေးအကောင်းများပါတယ်ဆွေမျိုးသားချင်းနဲ့တော့နည်းနည်းအတိုက်ခံလေးတွေဖြစ်တတ်တာပေါ့နော်အဓိကအရန်ကောင်းတာတော့ဒီမှာပါနော်ဒီနမိတ်ကလေးကိုဒေတာလေးက
တော့တောကြသားသမီးတွေကဒီတိုင်းဖြစ်ပါစေလို့လည်းတက်ပြီးတော့ဆူတောင်းပါတယ်နော်ဒီနေ့ကအရန်ကောင်းပါတယ်တော့တောကြသားသမီးတွေတွေအကျိုးပေးတဲ့ကံကောင်းတဲ့အကြောင်းပြောပါဆိုရင်နီညိုရောင်နဲ့အစိမ်းရောင်နဲ့ကောင်းပါတယ်နီညိုရောင်ရဲ့အစိမ်းရောင်ရဲ့ကောင်းတယ်တီတို့ဓာရီကံသမဲတို့ဓာရီဝါသနာပါတဲ့တောကြသားသမီးများက3043403စတဲ့နံပါတ်တွေကိုရှာပြီးတော့ချိုးပါရတနာချင်းကိုတော့မြတ်ကြီးကိုအင်္ဂါနံနဲ့ပတ်သက်တဲ့ပန်းတွေအစားအသောက်တွေသီးနှံတွေကလူပူတော်ပြီးတော့ဆူတော်ပါအင်္ဂါနံတော့စပယ်ပန်းရတယ်ဇော်သိမ်းရတယ်ဇီတဝါတို့အစားအသောက်တွေမှာဆိုရင်လည်းဇီတီရတယ်စမူစာတို့အင်္ဂါနံတစ်ခုခုပေါ့နော်ဇီတီဇီတုတ်ဇီယိုစမူစာနောက်ပါရှိသေးတယ်ဆန်လှူလို့ရပါတယ်တော့တောက်ကြသားမိများအရေးကြီးတဲ့လုပ်ငန်းဆောင်တာတွေလုပ်မယ်ဆိုရင်အင်္ဂါနေ့နဲ့ဗုဒ္ဓဦးနေ့တွေမှာလုပ်ပါပို့ပြီးတော့အောင်မြင်ချင်းဖြစ်ပါလိမ့်မယ်နော်အင်္ဂါဗုဒ္ဓဦးကောင်းပါသာတော့တောက်ကြသားသမီးများ16ရက်9လကနေ22ရက်9လအထိဒီဘက်ကကလာမှတွေ့ကြုံမယ်ကံမာဆူကောင်းများအတွက်ဒုက္ခကျေပွင့်တဲတော်နမိတ်ဖတ်ကြားပေးကြတာဖြစ်ပါတယ်နော်နံပါတ်1ကစနေသားသမီးတွေအတွက်အလောက်ကိုင်းနဲ့ပတ်သက်တဲ့နမိတ်တဲ့ The Sun နဲ့ The Sun ဆိုတာ Naming Card ပေါ့နော် Naming ရာအရှိဘက်ကနေပြီးတော့ထွန်းလင်းတောက်ပါစွာနဲ့ထွက်လာတဲ့နမိတ်ကြတယ်အောက်မှာပန်းတွေပွင့်နေတယ်နောက် Naming သားတော်လို့တင်သားထားတဲ့ကလေးလေးဟာမြင်းစီးပြီးတော့လွတ်လပ်ခြင်းပေါ်ပါခြင်းနေနဲ့ခရီးထွက်တဲ့တင်ကြီးသားနမိတ်ဖြစ်ပါတယ်အောင်စနေသားသမီးတွေဟာဒီချိန်မှာကံကြမ္မာအပွင့်လင်းဆုံးကံကြမ္မာအကောင်းဆုံးဆိုတဲ့အချိန်ကိုရောက်ရှိနေတာဖြစ်ပါတယ်။ခရီးနဲ့ပတ်သက်တဲ့ကိစ္စတွေမှာထူးထူးခြားခြားတိုးတက်ခြင်းအောင်မြင်ခြင်းတွေကြုံရတတ်တယ်။ဒီပါကိနိုင်ငံခရီးတွေသွားဖို့ကြိုးစားအထုတ်နေတဲ့စနေသားသမီးတွေလက်ကမောင်းခတ်ရမယ့်အချိန်ရောက်ပြီ။ဘုန်းကံမြင်မာတဲ့အချိန်ကာလလို့ပြောမှာဖြစ်ပါတယ်နော်။အဲကိုပိုင်စီးပွားရေးလုပ်ငန်းတွေလုပ်တဲ့စနေသားသမီးတွေအတွက်အင်မတန်မှကောင်းပါကိုယ်ပိုင်စီးပွားရေးလုပ်ငန်းတွေမှာဆိုရင်လည်းပဲအင်မတန်မှထွန်းတောက်တယ်အောင်မြင်တယ်စိတ်ချမ်းသာတယ်အဖက်ဖက်ကနေအဆင်ပြေတယ်ပေါ့နော်ဆိုင်ပြောရေးနဲ့ပတ်သက်တဲ့လုပ်ငန်းတွေမှာဆိုရင်လည်းပန်းပွင့်တဲ့နမိတ်ဆိုတော့အင်မတန်မှကောင်းပါလေဒါစနေသားသမီးများအတွေ့တဲ့စနေသားသမီးတွေအတွေ့ကြားတယ်တဲတော်နမိတ်လေမြင်တာနဲ့ဟိုကောင်းတယ်အင်္ဂလိပ်လိုရေးထားတယ် The Sun The Sun ဆိုတော့နေမင်းဤသားတော်တဲ့ကဲစနေသားသမီးတွေနော်တော်တော်လေးကောင်းတယ်တော်တော်ကောင်းတယ်နည်းနည်းမို့အများကြီးကောင်းတယ်အလုံးလုံးကောင်းတယ်ဘလောက်တောင်ကောင်းလဲနေမင်းထွက်ပေါ်လာသလိုပဲတဲ့နေမင်းကကိုယ့်ကိုလောကကြီးကိုအလင်းအောင်ပေးလိုက်သလိုပဲအားလုံးလင်းသွားတာပေါ့နော်အားလုံးထင်းသွားတာမျိုးဖြစ်သွားတယ်ကိုယ်ပိုင်ဒီဘဝရဲ့လုပ်ငန်းလုပ်နေတဲ့လူတွေလည်းပဲအဲထင်းကုန်နေတာလေအကြံကြာနေတာလေအောင်မြင်တတ်တဲ့အချိန်ကာလဖြစ်မယ်နံပါတ်1ကဆွေမျိုးသားချင်းနဲ့ပတ်သက်တဲ့နမိတ်မှာဆိုရင်တော့အဲဒီမှာအကျိုးခံစားရတတ်တယ်တဲ့သူကကျဲပွင့်ရှစ်ပွင့်ကျဲပွင့်ရှစ်ပွင့်ဆိုတော့ကိုယ်ဆွေမျိုးသားချင်းတွေကိုအကြောင်းပြုပြီးတော့အကျိုးခံစားရတတ်တယ်တဲ့တော့ကိုကြည့်ရှုစောင့်ကြောက်တာလေဆွေမျိုးသားချင်းတွေကကိုယ်ပြန်ပြီးတော့ကြည့်ရှုစောင့်ကြောက်တတ်တယ်တော်တော်ကောင်းပါလူမွေးနဲ့ပတ်သက်တဲ့ကံစားတာတဲ့အေးဟာမော်ဆရာကတ်ကြမော်ဆရာမော်ဝိဇ္ဇာဆိုတဲ့နမိတ်ကြအဲလူမွေးမှာမမျောလင်းမဲနဲ့မိတ်ဆွေတစ်တည်းအပေါင်းအသင်းတစ်တည်းတငယ်ချင်းတစ်တည်းရတတ်ပါတယ်နောက်ငွေချင်းနဲ့ပတ်သက်တဲ့ကံစားတာတဲ့ဟာလိုချင်တာရတဲ့နမိတ်ဆိုတာစိတ်ချမ်းသာစရာကြီးစိတ်ပျော်ရှင်စရာကြီးနော်ယရနာပြည့်စည်တဲ့ထဲထားတဲ့ရွှေကလတ်တွေဟာကိုယ့်ရှိကိုစိုက်ဆိုင်မြိုင်မြိုင်ရောက်လာတဲ့နမိတ်ပေါ့။ဘာလို့ခြင်းလဲတဲ့။ဘာလို့ခြင်းလဲ။စနေသားသမီးတွေလိုချင်တာရမယ့်အချိန်ဖြစ်တယ်။လိုချင်တာနှစ်ခုသုံးခုမရတခုတည်းရ။ဥသာပေးရမယ့်ဟာကိုဥသာပေးရမယ်။နောက်တန်းမှဒါရမယ့်ဟာကိုနောက်တန်းမှဒါ။အဲ့တော့စနေသားသမီးတွေဟာအဓိကနဲ့တာမညာကိုတော့ခွဲခြားတည်တတ်ဖို့အရေးကြီးပါလေ။အဓိကနဲ့တာမညာကိုတော့ခွဲပါ။နော်။ကိုမအိမ်မရှိသေးဘူး။အိမ်ဝယ်တင်တယ်ပေါ့ဒါပေမဲ့ကိုကကားအိမ်ဝယ်ပြစ်တယ်ကိုကကားဝယ်တင်တယ်လုပ်ငန်းလုပ်နေတယ်ကားမရှိလို့မဖြစ်ဘူးဒါပေမဲ့ကိုကကားမဝယ်ဘူးစံကယ်ကြီးဝယ်လိုက်တယ်အဲ့လိုမျိုးမလုပ်နဲ့အဲ့လိုမျိုးလုပ်ရင်အဲစကိုင်းဖူးတယ်ဒါဆိုဆရာကြီးစော်လိုက်တော့မယ်စော်လိုက်တော့စော်လိုက်တော့နောက်ကျမ်းမာကြီးကျမ်းမာကြီးနဲ့ပတ်သက်ရင်တော့လက်ရှိကာလမှာကျမ်းမာကြီးကန်တော်တာကောင်းတယ်နော်လက်ရှိကာလမှာကျမ်းမာကြီးကန်တော်တာကောင်းတယ်အရင်ရင်တော့ကျမ်းမာကြီးယောဂါတွေကိုပြန်ပြီးတော့ဆေးဆစ်ရတာ၄နော်အမေရိကန်ချက်ကက်လောက်ရတာမျိုးတွေတော့ကြုံရတတ်ပါတယ်နော်ဒါတော့ပညာရေးနဲ့ပတ်သက်တဲ့ဂိတာသင်တန်းနဲ့ပတ်သက်တဲ့ဂိတာဒုလူလင်နမိတ်ကြတဲ့အောင်မြင်မှုကံတာမျိုးရအဆင်ပြေမယ်နောက်တစ်ခုကချေးအိမ်တော်ရေးနဲ့ပတ်သက်ရင်တော့အောင်မြင်မှုတွေကိုတည်ဆောင်လာတဲ့နမိတ်ပေါ့စစ်တီရဲမဲ့ဒီအောင်မြင်မှု
ตันลวินแกปังกงอยู่เตซองลาได้นมิตဖြစ်တယ်အဲ့တော့စနေသားသမီးတွေရဲ့အခြေရည်ဒီအောင်မြင်မယ်ပေါ့ဘာလို့အောင်မြင်မှာလဲဆိုရင်ကိုမျောလင့်နေတာဒီအောင်မြင်မယ်ကိုအကျိုးစားနေတဲ့ຢာဒီအောင်မြင်မယ်အိမ်တော်တွေဆိုရင်ကိုယောက်ျားကစီးပွားဥစ္စာရှာဖွေပြီးတော့ပြန်လဲရောက်စီလာတတ်တယ်အလုပ်ရနေတဲ့ကိုလင်ယောက်ျားအလုပ်ရတဲ့တရင်ကိုကြားတတ်တယ်အဲ့တော့အောင်မြင်မှုကိုတဲဆောင်လာတော့ကံကြမ္မာဒီ
ဆနေသားသမီးတွေအတွက်အကျိုးပေးတဲ့အကြံကောင်းတွေရအောင်ပြောပါဆိုရင်အစိမ်းရောင်နဲ့အဝါရောင်နဲ့ကောင်းပါတယ်သနေသားသမီးတွေဆိုရင်၄ဆ၅ဆ၅ဆ၄ဆ၄နံပါတ်တွေကိုရှာပြီးတော့ထိုးပါညသောပြောခြင်းကိုတော့ညကြည့်ဘောတော်ဦးနန်းနဲ့ပတ်သက်တဲ့ပန်းတွေအစားအသောက်တွေအသီးနှံတွေကလူကူသွားပြီးတော့ဆူတောင်းပါဘောတော်ဦးနန်းတို့လက်ဖက်ရည်တို့လက်ဖက်တုပ်တို့လက်ဖက်ထမင်းတို့အဲ့ဒါတွေကလူရပါတယ်န
ဒီနေ့ကျွန်တော်တို့ရဲ့မင်းသင်္ကာခြံလေးကနေပြန်လဲကျူဆွလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသင်္ကာခြံလေးကနေပြန်လဲကျူဆွလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသင်္ကာခြံလေးကနေပြန်လဲကျူဆွလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသင်္ကာခြံလေးကနေပြန်လဲကျူဆွလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသင်္ကာခြံလေးကနေပြန်လဲကျူဆွလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသင်္ကာခြံလေးကနေပြန်လဲကျူဆွလိုက်
ธรรมานะอานิเมสีนะวิเศษยอรูปานะตระนะกะนายะตนะยะตนะพุทธภาณะมโนธาตุยาตะนุกะนิสะธรรมานะอานิเมสีนะวิเศษยอเอรูปะนิเตยะมโนธาตุสะมโนวิญญาณธาตุสะวิฏฐานิเอรูปะมโนธาตุยาสะมโนวิญญาณธาตุยาสะตะนุกะนิสะธรรมานะอานิเมสีนะวิเศษยอหาลุมะเมงคลาโลเหมยกูตะคาจันเราเยปีมามาปิยญ์โยเจนะกะนี่ติ๋นเสร็จไปกะดากะรอ เสียอี้ให้นี่ซอเยตะปัสสาเตรุเปนขอจันนี่กูติ๋นเสร็จไปกะดาเวဖြစ်ပါတယ်ခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်နောက်တင်မဲ့ပြင်ဟောဆရာမြတ်ကိုလည်းဆက်လက်ကြည့်ရှုနားဆင်အားပေးကြပါဦးခင်ဗျာသဒ္ဓါရောမဟာဝိဒါညမေညအာဝိဒါပစီနာပစီယောဩကနိကေနာမရူပညမေညအာဝိဒါပစီနာပစီယောဩကနိကေနာမရူပညမေညအာဝိဒါပစီနာပစီယောသိတာစီကြီးကတယ်မာသိတာသမုဒ္ဒါရူပါနဲ့အာဝိဒါပစီနာပစီယောမဟာဝိဒါဥဒါရူပါနဲ့
ဒီဝါနေတဲ့ဝိညာဉ်ဓာတ်ရတယ်ဘုကနိသရမနဲ့အောက်ဝိဒပစီနာပစီယောကာယကြနာကဝိညာဉ်ဓာတ်ရတယ်ဘုကနိသရမနဲ့အောက်ဝိဒပစီနာပစီယောဒီဝါနေတဲ့ဝိညာဉ်ဓာတ်ရတယ်ဘုကနိသရမနဲ့အောက်ဝိဒပစီနာပစီယောယံဝိဝါနေတဲ့ဝိညာဉ်ဓာတ်ရတယ်ဘုကနိသရမနဲ့အောက်ဝိဒပစီနာပစီယောယံဝိဝါနေတဲ့ဝိညာဉ်ဓာတ်ရတယ်ဘုကနိသရမနဲ့အောက်ဝိဒပစီနာပစီယောယံဝိဝါနေတဲ့ဝိညာဉ်
ကျမ်းမာချမ်းသာကြပါစေ။ဒီတင်ဆက်ပေးများကတော့ကျွန်တော်တို့ရဲ့မင်းတင်ဟာ channel ကနေတင်ဆက်ပေးနေရတဲ့ဖြစ်ပါတယ်။မြန်